မြန်မာနိုင်ငံကအင်ရှင်ပြည်လက်ကကျင်းပလျက်ရှိရခုနှစ်ကြိမ်မြောက်အာဆီယံမတန်ဆွမ်းအာကလပြိုင်ပွဲရဲ့ပထမနေ့ပွဲစဉ်တွေကိုဇန်နဝါရီလ15ရက်နေ့ကစတင်ကျင်းပခဲ့ရာမြန်မာနိုင်ငံကရွှေတဆိပ်ရှစ်ခုစတင်ရရှိခဲ့ပါတယ်။စူပါပထမနေ့ပွဲစဉ်တွေကိုနေပြည်တော်ဝန်ထမ်းတက်တီစပေါ့ကွန်ပလက်မှာကျင်းပခဲ့တာဖြစ်ပြီးအင်ရှင်မြန်မာတင်ကပြေကုန်ပြင်းနဲ့ရေကူးပြိုင်ပွဲ
ဝိုင်းပြင် F54 55ပြိုင်ပွဲတွေမှာရွှေတစိတ်တစ်ခုစီရရှိခဲ့ပါတယ်။ရေကူးပွဲစဉ်တွေမှာတော့ရွှေတစိတ်စုစုပေါင်း6ခုရရှိခဲ့တာဖြစ်ပါတယ်။ရေကူးရွှေတစိတ်ရရှိခဲ့တဲ့ပွဲစဉ်တွေကတော့မြို့သားမီတာ50ရင်မောင်တန်ကို F6 FB7 ပြိုင်ပွဲ၊မြို့သမီးမီတာ50ရင်မောင်တန်ကို F7 FB ပြိုင်ပွဲ၊အမျိုးသမီးမီတာ50ရင်မောင်တန်ကို F9 ပြိုင်ပွဲ၊အမျိုးသားမီတာ50ရင်မောင်တန်ကို F10 FB9 ပြိုင်ပွဲ၊မျိုးသားမီတာ100ရင်ပေါင်တန်ကူ F5 ပြိုင်ပွဲနဲ့မျိုးသားမီတာ100ပတ်လက်ကူ F6 ပြိုင်ပွဲတို့မှာရရှိခဲ့တာဖြစ်ပါတယ်။ခုနှစ်ချိန်မြောက်မတန်ဆွမ်းအားကစားပြိုင်ပွဲရဲ့ပထမနေ့ပွဲစဉ်တွေကိုရှင်းပြိုင်ကစားလို့အပြီးမှာအင်ရှင်မြန်မာတင်းကရွှေတစိတ်6ခု၊ငွေတစိတ်4ခုနဲ့ကြေးတစိတ်6ခုရရှိကာနိုင်ငံလိုက်ရပ်တည်မှုစရာရဲ့အဆင့်၄နေရာမှာရပ်တည်လျက်ရှိပါတယ်။နိုင်ငံလိုက်ရပ်တည်မှုရဲ့ပထမအဆင့်မှာတော့အင်ဒိုနီးရှားနိုင်ငံကရွှေတစိတ်17ဆုငွေတစိတ်10ခု၊ကြေးတစိတ်10ခုနဲ့ရောက်ရှိနေပြီးဗီယက်နမ်နိုင်ငံကရွှေတစိတ်10ခု၊ငွေတစိတ်11ခု၊ကြေးတစိတ်13ခုတို့နဲ့ဒုတိယနေရာရရှိထားပါတယ်။နိုင်ငံလိုက်ရပ်တည်မှုတတိယနေရာကိုတော့ရွှေတစိတ်10ခု၊ငွေတစိတ်13ခု၊ကြေးတစိတ်10ခုတို့နဲ့ထိုင်းနိုင်ငံကရရှိထားပါတယ်။